อาลูตาลีโซบาเจนยูรักษาสิ่งใดงานในกรุสบารีดีสิ่งใดกูนารินซาราต้องทานงานในตอนสามปีนี้โซบาอินเดียเนี่ยได้รับกงสีกุเตนโลราฟูรักษาปีนี้ก็ใช้ด้วยสเก็งกูซาลูพอไลคาบริเบียไพปารีมงได้เอ็นดูริโกสุรินเรียตัวนี้เป่าโตมุนิกางับปีจวนดีตาเข็งต้องราลาวโซบีเลวราโกฟิบรังโคลงนิเกราบารีราคาเงาสายบีชาวสแกนดีมาเต่าต้องรีดีโปโลชาปาลาเรียตัวเน่สายบีชาวดีอันนี้เน่อาคาคีไพร์นิเกรารีลุสโซเกปารีอินเดียเน่ไดเรกกงซีกุเตนโลราฟูราคาปีนี้ก็ใช้ด้วยสเก็งกูซาลูพอไลคาบริเบียไพปารีอินเดียနိုင်ငံရဲ့ကွန်စီဂျီဒိုင်ရက်ကုသွေးနိုင်ဖို့ရီရီရှင်နဲ့အိန္ဒိယအစိုးရကတိစောက်ပြီးထားရေရခိုင်ပြည်နယ်စိုက်တွေစိုက်ကန်ကိုမေလာကိုရဲနေကတရမွန်စတော်ဖော်လက်ခါရဖိုက်ပါရေအိန္ဒိယအစိုးရအဖွဲ့ဤပရီဒွန်ရေကောင်ပို့ဆောင်ရေးဝန်ကြီးဌာန IWAI ဝန်ကြီးဆာဘာနန္ဒဆိုနိုဝေဦးဆောင်ရေးကိုယ်စားလှယ်အဖွဲ့နဲ့မြန်မာစိုက်ကောင်စီဖက်ကတာဝန်ဟင်းရီလူတီတဲရောက်ပြီးကဖွန်လက်ခါစဖိုက်တယ်လို့သိရပါရေအိန္ဒိယစိုက်တွေအကမေလာဒုတိယဘက်ကစတော်ပြီးကကုန်စည်ကူတန်လလာရီဒီလှုပ်ဆောင်ဖို့ရဖရိုက်တီလိုအမည်မဖော်လိုရဲ IWAI Agreement အရာရှိတယောက်ကအိန္ဒိယအခရိစိတ်သပရင်တတော်ဌာနမှာပြောဆိုထားပါရယ်စိုက်ပစ်စိတ်ကန်ဖွန်ပြီလို့ရှိကေရခိုင်ကားကုန်တီတီအီအမရမကရီကီနဲ့စီဘော်ရီလောက်ကန်နယ်ရီအပေါ်မုန်တီပနာရခိုင်ပြည်သူတီအတော်စီဘော်ရီအခွန်လန်တီပွန်လာနိုင်ဖို့ဖရိုက်တီလိုရခိုင်ကားစီဘော်ရီလုံငယ်လျှော်တီကတုံသက်ခဲ့ပါရယ်ဒီစိတ်ကံပွင့်လာပြီဆိုလို့ရှိရင်အဲဒီရခိုင်ပြည်ကဒီကုံသွဲစီးပွားရေးသမားတွေရဲ့အမြင်ကျမှုအပေါ်မှာကိုတင်လိုက်တယ်အဲအခွင့်အရေးတွေအပေါ်မှာလည်းကုန်ပစ္စည်းစိုက်ကျိုးထုတ်လုပ်တဲ့အခွင့်အရေးတွေကိုမြင်တတ်တယ်ဆိုလို့ရှိရင်တော့အလုပ်သမားတွေအတွက်ပါအလုပ်ကံခွင့်လန်းရှိလာလိမ့်မယ်နောက်တစ်ခါကဒီကုံသွဲမှုအပိုင်းမှာအလုပ်ကံရရှိမှုတွေဖြစ်လာလိမ့်မယ်စိုက်တွေ့အိန္ဒိယကွန်စီကူတန်မုံကိုကာလာကက်တာစိတ်ကန်ကနေစိုက်တွေ့စိတ်ကန်ကိုဘီလန်မရီတန်ရှင်3000နဲ့ပထမဆုံးအကရင်စားတောင်းကူတန်ခါရီလို့သိရပါတယ်စိုက်တွေ့စိတ်ကန်စားတောင်းအသွုံပူခွန်ကိုမရမစိုက်ကောင်စီဖက်ကပရီခါရီဇန်နဝါရီလာကစားတောင်းရာရှိခါဆော့ဖရိုက်တေလို့လေယွန် IWAI ဂရီဒန်ရာရှိကပြောပါတယ်ဘရီခါရီဇန်နဝါရီလ7ရက်နေ့ကစိုက်တွေ့စိတ်ကန်ကနေစန်တန်ရှင်2000ခရာကျော်ကိုဘင်္ဂလားဒေ့ရှ်နိုင်ငံကိုအစမ်းသဖို့မျိုးနဲ့ပို့ဆောင်နိုင်ခဲ့ပါတယ်အခုပိုင်းအိန္ဒိယနိုင်ငံနဲ့ဒိုင်ရက်ကွန်စီကူတန်ဒိုရာတွေရခိုင်ပြည်နယ်ကစိုက်တွေ့စိတ်ကန်ဖွန်လဲဘရီခါရဖရိုက်တေအတော်နဲ့ရခိုင်ကအခရိကန်လူတန်းစာတီအတော်အလောက်ကင်အခွန်လဲတီရရှိလာဖို့ကိုလေဒေသခံတီကလိုလာနေခဲ့ပါရယ်အခရိကန်လူတန်းစာအတီဆိုလို့အတော်ဆိုလို့ရှိကေအညာစိတ်ကန်မှာနေမိကေရေသာလူတီအလောက်စမတီနည်းနည်းအလောက်ရာဖို့ရေချမ်းကပထမတစ်ချက်လေဒီလန်ကုတ်စီအမှန်တကယ်ကနေမိကေပူပူအမှန်တကယ်ကပူပူပုံမှန်တက်လာနေဖို့ဆိုလို့ရှိကြတော့ခါဒါဆိုလူမျိုးဒီဒီကုန်ဒီဒီကအစားအလုံးအလုံးကြိုက်တာအလုံးဆောင်ပြီးဖို့ပုံစံမျိုးပါလေစိုက်တွေ့စက္ကန့်ဆောင်မြန်မာနဲ့အိန္ဒိယနှစ်နိုင်ငံကုန်စီတီဒိုင်ရက်ကုန်သွေးရောင်းဝယ်လိုရာနိုင်ရေကလဒန်မြေကောင်းဘက်စုံသွုံစီမံကိန်းမှာပါဝင်ရေးစက္ကန့်တစ်ခုလေးဖိုက်ပါရေးယောင်စိတ်ကံကို2009ခုနှစ်ကစတင်ပြီးကအိန္ဒိယအစိုးရကအမေရိကန်ဒေါ်လာတန်တရာ20အကုန်ကျခန့်တည်ဆောက်ပြီးထားပြီးကအိန္ဒိယအစိုးရကမြန်မာအစိုးရဘက်ကနေ230စီမံကိန်းနဲ့ငှားရန်အသုံးပြုလာဖို့ဖိုက်တယ်လို့သိရပါတယ်။ဒီကာလအတော်မှာစိတ်ကံမှာရေနောက်ထားရေကွန်ဖောင်ဖော်တီကအခွင့်အခါတီကိုရာမြန်မာစိတ်ကောင်စီဘက်ကရရှိဖို့ဖိုက်ပြီးက230ပြမဝီမာတည်စိတ်ကံကိုမြန်မာအစိုးရဘက်ကတရဝံပိုင်ဆိုင်နိုင်ဖို့ဖိုက်တယ်လို့2010ခုနှစ်နောက်ပိုင်းမှာမြန်မာအစိုးရဘက်ကထုတ်ပြန်ထားတဲ့အချက်အလက်တွေအရသိရပါတယ်။စိတ်တွေ့စိတ်ကံမှာပါဝင်နေတဲ့ကလတန်အမေရိကန်ဘက်ဆောင်သုံးစီမံကိန်းကိုလေမြန်မာအိန္ဒိယနှစ်နိုင်ငံသဘောတူညီချက်နဲ့2016ခုနှစ်မှာနော်လီမိုဆာရွှင်လော MOU လက်မဲ့ရီထိုဘရီကအိန္ဒိယနိုင်ငံကအမေရိကန်ဒေါ်လာ1500လောက်ရောင်းနှုန်းနဲ့ထောက်ဆောင်ဖိုက်တယ်လို့သိရပါတယ်။ဒီစီမံကိန်းကိုစိုက်တွေကနေပလဲဝါအထိရီဂရောင်းကနေကွန်ပစ်စီတီကိုပို့ဆောင်ဖို့နဲ့ပလဲဝါကနေမြန်မာအိန္ဒိယနေဆဲဖရိုက်တေအိန္ဒိယနိုင်ငံမီဇိုရန်ပရင်နေကိုကုန်လန်းနဲ့ကွန်ပစ်စီတီပို့ဆောင်ဖို့အကောင့်တွေပေါ်နေစောင်းဖိုက်ပါရီရီဂရောင်းကကွန်ပစ်စီတီကိုပို့ဆောင်နိုင်ဖို့အတွက်စိုက်တွေမျိုးနဲ့ရှောင်းပရင်နေပလဲဝါမျိုးတို့မှာစိုက်ကန်တစ်ခုစီတီဆောင်ပရီစီလက်ခရဖရိုက်တေလို့သိရပါရီလက်ရှိမှာမီဇိုရန်ပရင်နေလွတ်လိုင်းခရိုင်ကမြန်မာနေဆဲအထိတရာ30ခန့်ကီလိုမီတာရေလျော်ရီနှလက်မောင်းကလင်းကိုလေဖောက်လုံးနေရဖရိုက်တေလို့သိရပါရီယောကလန်ဖောက်လို့ဘရီစီပိုအတော်အရှင်တကယ်လိုအပရီကေဘရီစီလခါလိုရှိခကေကလတန်မရီကောင်ဘက်ဆုံသူစီမန်ဂရင်းကိုစားတောင်းအသွုံပြုနိုင်ဖွယ်ရာဖိုက်တယ်လို့သိရပါရယ်ယောစီမန်ဂရင်းတိစားဘရီစီလိုရှိကေအိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းဒေသတီနဲ့မြန်မာနိုင်ငံအနောက်ပိုင်းဒေသအဂရကကုန်စည်စီဆောင်မှုတွေပိုလို့ကောင်းမွန်လာဖို့လိုလေနိုင်ငံစီးပွားရေးလုပ်ငန်းရှင်တွေကခံမဲ့ပြောဆိုနေခဲ့ပါရယ်
ระคายงานในเงรีปาร์ตี้แม่ปงตองของชาวทารีปาร์ตี้งาคู่อธิกาปาร์ตี้เลี้ยคู่กูปรีทางซูริเกาวีกอมชองาแม่ปงตองของปุไลบารีสายกองสีปรีทางซูริเกาวีกอมชองยูอีสีบามาระคายเบรนีกาปาร์ตี้แม่ปงตองของชาวทาคาเกตีปาร์ตี้งาคู่อธิกาปาร์ตี้เลี้ยคู่กูยูอีสีกาแม่ปงตองของปุไลบารีย้อนปาร์ตี้เลี้ยคู่กาดอกขาดาวได้มาอุซองรีระคายอุซองปาร์ตี้เอเอปีระคายเบรนีอันยูตาโออาซูปาร์ตี้อาร์เอสเอ็นยูบีมรุไดโนตาปาร์ตี้เนคาเมียมยูตาพวนพิวตารีปาร์ตี้รูไพเกปารีคาเมียมยูตาพวนพิวตารีปาร์ตี้โกมีลางารานีมรุไดโนตาปาร์ตี้โกมีลาลีรานีเอเอพีปาร์ตี้เนอาร์เอสเอยูพีปาร์ตี้รูโกมีลานารานีติมาอติติปาร์ตี้เมปงตองคอปูไลเดซโซโกไซกองซีไบตโนซามาพอปราทาบารียูอีซีมาเมปงตองคอชาวทาคาเกติระไคงาปาร์ตี้งาฮูอะทีกาออากรีปาร์ตี้ตคูไพติระคายมิวซาปาร์ตี้ ANP ตคูดีการาปาร์ตี้เมปงตองคอนราโฮเจมาติเรระคายดีโมคราซีอควีโชเอเอดีกะแมมิวซาตูตารีปาร์ตี้ KNPP เนไดนาลูมิวมะตูตารีปาร์ตี้ DNDP โรกาโดคาปาร์ตี้เมปงตองคอชอกทาคาโซมะชีโลติยาบารีနိုင်ငံရေးပါတီများเมปงตองคอนอุปดีอไตเนနိုင်ငံရေးပါတီเมปงตองคอนนีอุปดีอไตကိုပရိဂရီဇန်နဝါရီလ20ခါဝါနီငါခါပရီထောင်စုရီကောက်ပွေးကော်မရှင် UEC ကထုတ်ပြန်ပြီရနောက်ဥပဒေအသားရရာပါတီမဲပုံတော်ချောက်ထားခဲ့ဖို့ UEC ကဖိခေါ်ခါပါရီဆိုင်ကုံစီပရီထောင်စုရီကောက်ပွေးကော်မရှင် UEC မှာပါတီမဲပုံတော်ဖို့နိုင်ငံရေးပါတီခေါင်းစီကျော်ချောက်ထားပြီကေတဲမဲရှင်ရတော်မှာချောက်ထားစော်မပူခါရီဒေါအောင်ဆင်းစုကြည်ဦးဆောင်ရီအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အပါအဝင်ပါတီလေးစီကိုဖျားသိမ်းလိုက်တယ်လို့မက်ရှလာနစီချိုင်ရာနီမှာ UEC ကထုတ်ပြန်ခါပါရီရခိုင်ပြည်နယ်ပေါတော်မြို့နယ်ကဂရင်းဘရမုဆလောဒုက္ခသည်စခဲမှာမိလောင်မှုဖိုက်ပေါ်ခါပြီလူနေအင်တရာငါးစီနဲ့ဒုက္ခသည်တီးခိုလုံရဲ့အဆောင်35ဆောင်စောမိန့်ထီမှာပါလာဟာပါရီယောမိလောင်မှုကောင်စခဲထီကလူရဲ့အယောက်3900နဲ့တစီစောအိုမေးအိမ်မီဖိုင်းနေပြီလေတလို့မှာစာတွန်ရောက်ဒီနဲ့အတိမိတ်ဆွေတီးအိမ်မှာခိုလုံနေထိုင်ကြရရလို့သိရပါရီမိဘဒုက္ခသည်တချို့ကတော့ခါယောမိလောင်ကွာနာမှာတားလပဲချဒီနဲ့တေးထိုးနေထိုင်နေကြပြီကေသူရောဘဝပြန်လို့ထူထောင်ပေါ်တော့ကေစီရီအကူညီတီးလိုရဲနေရလို့ဆိုပါရီမိန်လောင်မဖိုက်ပေါ်ရာရီအကောင်ရောင်ကတော့ခါဥဣလီယာနဲ့အင်ချော်မာဖိုက်တီတော့ရှူရောလော်မရနဲ့ရောက်စောထမောချနေရီအချိန်မှာစကားများရင်ဖိုက်ကဲပြီကေအင်ချော်ဖိုက်ရီလူကအနာကတိုက်တာတုံးနဲ့ပိုက်တဲ့စောကနီမဖို့ဝကြပါနာမဇာတိလွန်ဆောင်ပြီရဲ့အနာကဝါထရင်နဲ့ဒဲစီဘူးကိုမိန်ကူစားစောကနီစာလူလောင်ကျွဲခါစောဖိုက်တီလို့သိရပါရီလာရှိမှာဥဣလီယာပါဝန်အင်ချော်မာဖိုက်သူရောဆိုထော်ပရီတင်းချောင်းနေခဲ့တေလို့စခန်းကတာဝန်ရှိရလူတယောက်ကပြောဆိုပါရီယောမိလောင်ကျွဲမှုဆိုညာစဘာ9နာရီခွေလောက်ကနေစာလူလောင်ကျွဲခါစောဖိုက်ပြီးကေညီ9နာရီလောက်အထိစာလူကူစားလောင်ကျွဲခါရီလို့သိရပါရီမိလောင်မူကောင်လူနေတရိတ်ဆန်ထိခိုက်တယ်ရာဆိုမရှိရပိုင်းဆုံချုံလာရီတင်ဖို့ကိုလီတော့လောလောဆီမတိရသည်လို့ပေါတော့မွန်းနေမိတဲ့ဦးစီမူကပြောဆိုထားပါရီကရင်ဘရမုဆလောဒုက္ခတိစခဲမှာမုဆလောဒုက္ခတိပေါင်းခဏိုင်းထောင်ကျော်နေထိုင်လို့ရှိပြီကေညောစခဲကိုပရိခရီ2012ခုနှစ်ကရခိုင်ပြည်နယ်တော်မှာဖရိုက်ပေါ်ခရီပဒီပခါပြီမှာခွန်လိုက်ခါစော်ဖရိုက်တီလူလီတီရပါရီမုံတိုင်းအန်ဒရီကိုစိုးရင်ရဲတော်နဲ့ပေါတော့မွနီကငပရိကျွဲဒေတာခန့်တုံးလာလောက်စော်ဘေးလွဲရာကိုရီပရောင်းခေါ်လုံးနေကြရပါရီရခိုင်ပြည်နယ်ပေါတော့မွနီကငပရိကျွဲဒေတာခန့်တုံးလာလောက်စော်မုံတိုင်းအန်ဒရီကိုစိုးရင်ရဲတော်နဲ့ကွန်မရဘရီရီမလောင်းနိုင်ရီပေါတော့မွနီကကရင်ခွေမော်ကြီးရော်ကိုပရောင်ရီခေါ်လုံးနေကြရပါရီမုံတိုင်းအန်ဒရီကိုစိုးရင်ဘရီရဲ့ပရောင်ရီလာရီလူကြီးကိုလာရှိမှာကရင်ခွေမော်တောင်ရော်ဖုန်ကြီးကျောင်းမှာနေရာရှာပြီးထားရီလို့ကျောင်းထိုင်စရာတော်ကနရင်းစရာကိုမိမရီထော်ပရီတင်းချောင်လာခဲ့တဲ့လူကြီးကတော့ခါငပရီကျွန်းသရာတော်ငပရီကျွန်းအလီရော်ငပရီကျွန်းရော်မှာစားရီဒီသားခဲ့ဒီဖရိုက်ကဲဘရီရဲ့ဖုန်ကြီးကျောင်းမှာတော့မကကရင်ခွေမော်ကြီးရော်ကနေဆဲတီမိသားစုဝတီအိမ်ဒီမှလေးသောခေါ်လုံးခဲ့တယ်လို့ကြီးရော်သားဒီကပြောဆိုခဲ့ပါရီဘင်္ဂလားမော်လီရောအရှိတောင်ပိုင်းမှာဖရိုက်ပေါ်နေရီအာကကောင်းကောင်းရီဆိုင်ကလုံးမုန်တိုင်းစောမီလာစီလီရာနီမှာဘင်္ဂလားဒေ့ရှ်နိုင်ငံကော်ပဇာမှုနဲ့မြန်မာနိုင်ငံကြောက်ဖူမှုရောအဂရာစိုက်ပြီမှုရောအနာကနေဖရဲကျော်ဝန်ရောင်းနိုင်ရီလို့မူလီဝါသားနဲ့ဇလာဗီဒါညွန်ကရာမုန်ဦးစီးဌာနကထုတ်ပြန်ထားပါရီမုန်တိုင်းဝန်လို့တိုက်ခဲနိုင်ရီရတော်နဲ့ကြောက်ဖူရန်ဘရီမန်အောင်စိုက်တွေအပါဝန်ရခိုင်ကဲရူတဲ့ဒေတာမူတီမာရှိရေမိသက်တဲဖွေးဝံတီအနေနဲ့ကိုညီကေစရီတီကိုဘူးလုံးနိုင်ဖို့တော့ကရိုတောင်ပြောင်းဆောင်မူတီလှုပ်ဆောင်နေခဲ့တယ်လို့လည်းသိရပါရီရခိုင်ကစိုက်ပြီးချောင်စခဲတီမှာတောက်သုံးရီတီပို့လို့ရှားပါလာရတဲ့တော့နဲ့စိုက်ပြီးချောင်တီအနေနဲ့အခါခီတီဖိုင်းနေကြရရီလို့ဆိုခဲ့ပါရီ
ราคาปีนี้ก็มูทานเนจีวอดีมารีเกนแค่ข้างในเวโดเต่าต้องวิ่งอาคาคีภายในเกียร์บารินไซเบชั่นสแกนดีมานิไทเกดีไซเบชั่นเดียนเนเต่าต้องวิ่งชาวบ้านมูดีกังปูรูอาคาคีภายในเกียร์วิลูติอาบารินเจ้าตัวมูนิกาเนวช่องไซเบชั่นสแกนมารีชาบ้านในเวโดสแกนนี้ไซเบชั่นดีกาอาคาคีเนกูนิเกียร์วิลูไซเบชั่นดีกาโปรสูเกบารินเราต้องจะชอบมาเองสุดที่ก็ไม่ได้ช่างเลยอ่ะสุดที่ก็รีลูกไปทิ้งมาเลยกูเวลาไหนข้าลงมาก็ไม่ใช่สุดที่ก็อันนี้เนี่ยพอชอบเนี่ยไปข้าขึ้นไปเลยย้อนสายไปชาวสักแค่มาอินทาวซูขณะวันนั้นสุเนี่ยลู่อวีต้องเท่าจอในไทยเกติดูตียาบารินมาอุ้มลูกมาบริการรีพีพาร์ลลากาซาโลลาเซเกงการิโกต้องว่ามาแต่เกงรีพีสวากันเองเกงรีแค่เข้าลารีดอเมชลากงไปกาซาโลย้อนเกงการิโกเขาว่ามาตะเกงาปิวิคาริโลติยาบาริมลาชิมาย้อนลาสีเกนเทโกอนุมาเกงาริโกปิคาริเมชลากงไบกาซาโลรีพีตองคาริโดมราอุโมมานราตะเกงรีปิวิคาเกเลรีตองโลมราริโดรีชาปามุเนกุนตินียาริโลลากอกซีไซเบชาวสะเคนกาไซเบชาวติกาโปรโซเกบาริมสะเคนเนเกเนดอวิบายแคบาเลเดลอนี่ปูโซที่มาดอดีแค่เลยกองเลยมันละไหนกันปะแกมาเล่นเต้ารู้จีเล่แค่นี้ปะจ้ะมีเต้นปะแบบไรเย่มีเต้นเล่นเต้าเวเล่มาต้องไหนปะเดี๋ยวมาค่ะลากาซีไซบิชาวสักแค่มาแล้วอุโมงค์ในเนมอบราโมนิโรกาโอโฟเกนปาวตัวบรอนวิตาลีโรฮองโดตาราโอเปมเลาซาเรโรคาโรกาซูซูบะอินทาวซูตรางาซีกูซูชิบิเกลูอูเรคาวาต้องเสกูยาคูลงนินไทเกติโลตียาบาริงယောစခဲတော်လူဝဲတီတောက်တုံးရီကိုမရာဦးလူငယ်များအစီရုံကဘိခရီအီပီလာရှာယွာကနေစလို့မေလာရှာယွာနေအထီတလာတီတီတောက်တုံးရီအခါမီပြိဝေခါစောလေးဖိုက်ပါရင်အလာတူရတိတော်မူထားကဓမ္မရုံဆိုင်ပိရှောက်စခဲမေရွေနာဆိုင်ပိရှောက်စခဲအလူတော်ဘေးဖုန်ကြီးကျောက်ဆိုင်ပိရှောက်စခဲဘောဓိပါလာဆိုင်ပိရှောက်စခဲနဲ့မူဦးဖုန်ကြီးကျောက်ဆိုင်ပိရှောက်စခဲအပါဝွန်စူးစူးပေါင်းစခဲ24ခုကဆိုင်ပိရှောက်တီအနေနဲ့ဘိခရီမေလာကစာတွန်ပီကေတောက်တုံးရီအခါခေဖိုင်နေကြရီလိုဓမ္မရုံဆိုင်ပိချောက်စခင်ကဆိုင်ပိချောက်တီကပရဆိုခဲ့ပါရင်ရသေးတော်မူထားကဆိုင်ပိချောက်စခင်စုစုပေါင်း24ခုမှာလူဦးရေနှစ်ပေါက်ကျော်ခန့်ရှိရီလိုသိရပါရင်ရခိုင်ပြည်မှာဘိခရီမူဝါတီကမို့အလွယ်တရာနေပါခါရီတော်အကူနိုင်နွေရတီမှာမြို့ထားနဲ့ကျွဲတီမှာရီကကောင်ရှာပါနေစောနဲ့ကုန်တီနေကြရစောလေးဖိုက်ပါရင်ရခိုင်ပြည်နေကစိုက်တွေမနာဦးကျောက်တော်ရသေးတော်အပါဝတခါမျိုးနေကြည်ဝတီမှာလေဖေဖော်ဝါရီလအစပိုင်းကပေါ်တောက်တုံးရီအခါခေနဲ့ကုန်တီနေကြရပြီကေတရှုံမှုနေတီမဆိုကေမသေးချောရီဝီတီကိုသုံးနေကြရရတော့အရီဘရော့ကနဲ့ဝဲရော့ကတီကိုခဲစားနေကြရရလို့သိရပါရင်ဒီတပဲကျဲရိုးနရင်းစရာတတော်ဌာနကတွန်စားရီရခိုင်စီဆိုင်ဒီမှာပေါ်ပြီးဆုံးခပါပြင်အကျဲရိုးအစီစဉ်ကိုဒီဘူဘီရော့တဲ့လိုက်မှာအပဲစိန်တလွန်ကနေနေတိုင်းမူထားဆိုင်နာရီလေးဆင်းကမနေနဲ့မေစီမာရုတ်တဲ့လိုက်မှာအပဲစိန်တလွန်ကနေနေတိုင်းညစာဘာခရောင်းနာရီလေးဆင်းကမနေမှာဂရီရှူအားပြီးနိုင်ပါပြင်စောင်းမြော်ဂရီရှူအားပြီးခခဲ့တီမိဖပြည်သူညီကောင်မောင်တို့မှတရားလုံးကိုကြည်စုအများဂရီတော်မာရီနောက်တစ်ပတ်မှလေးပြင်လို့ဆုံးပြေးခဲ့ပါမယ်